သင်ခန်းစာမှာတော့ binary တန်ဖိုးတွေအပေါင်းတို့ပြုလုပ်တဲ့အကြောင်းကိုအပေါင်းပေါင်းခဲ့တဲ့အကြောင်းကိုပြောခဲ့ပြီးပါပြီအခုချိန်မှာဒီဟာလေးကို exercise သဘောမျိုးနဲ့ကြည့်ကြအောင်အဲ့တော့ဒီ example လေးမှာဆိုလို့ရှိရင်သူက011နဲ့011ကိုအပေါင်းခိုင်းပါတယ်11ဆိုတော့ decimal တန်ဖိုး3ဖြစ်ပါတယ်အဲ့တော့11ကိုပေါင်းတဲ့ချိန်မှာ10ရပါတယ်အဲ့တော့ carry 1လေးသူကတော့အောက်မှာ carry လေးကိုဒီအောက်နားလေးမှာသူယူလိုက်ပါတယ်အဲ့တော့111ဖြစ်တဲ့အတွက်ကြောင့်11ရပါတယ်ဒါကြောင့်မလို့ရလာတဲ့ဖြေက110ဖြစ်ပါတယ်အဲ့ဒီ110ကို124နဲ့ပြန်တွက်ကြည့်တဲ့ချိန်မှာ6ရပါတယ်အဲ့တော့3နဲ့3နဲ့ရိုးရိုးပေါင်းရင်6ရသလိုဒီ binary value 011နဲ့011ပေါင်းတဲ့ချိန်မှာလည်း110ဆိုပြီးတော့6ပြန်ရတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့မှန်လားမမှန်လားပြန်ပြီးတော့ recheck လုပ်တဲ့သဘောပါအဲ့တော့ဒီမှာ practice လေးတွေတစ်ချက်စမ်းလုပ်ကြည့်အောင် practice လေးတွေစမ်းပါမယ်အဲ့တော့နောက်ဆုံးအလုံးကနေညာဘက်ဆုံးဆုံးအလုံးကနေစပြီးတော့ပေါင်းအောင်မှာဖြစ်ပါတယ်1နဲ့0နဲ့ပေါင်းရင်1ရမယ်1နဲ့0နဲ့ပေါင်း1 1 1 0 0 1 0ဆိုပြီးတော့ရပါမယ်အဲ့တော့ရိုးရိုးလေးပါပဲဒီမှာဆိုရင်0 0ချင်းပေါင်းရင်0ရမယ်1နဲ့1နဲ့ပေါင်းလို့ရှိရင်1 0ရပါလိမ့်မယ်1 carry လုပ်မယ်1နဲ့1နဲ့ပေါင်းလို့ရှိရင်1 0ရမယ်1ရမယ်1ရမယ်1ရမယ်0ရမယ်1ရမယ်အဲ့တော့ဒီမှာလဲထုံနည်း၎င်းပါပဲ1နဲ့0နဲ့ပေါင်းရင်1ရမယ်1 0 1 0 1 0 1 0ဆိုတော့1 1 1ရပါမယ်အဲ့တော့မတင်ငါဘူးထင်လို့ရှိရင်ဒီကောင်တွေကိုဆယ်လီစနစ်ပြောင်းပြီးတော့ base 10နဲ့ပြန်တွက်ကြည့်ပါဒီကောင်လေးက1 2 4ကာလာပြောင်းလိုက်မယ်1 2 4 8 16 32 64 1 to 8အဲ့တော့အပေါ်ကကောင်ဆိုလို့ရှိရင်64 plus 4 plus 1 64 plus 4 plus 1ရပါတယ်ဒါကြောင့်မို့လို့69ရပါတယ်အဲ့တော့69နဲ့ပေါင်းမဲ့ကောင်က8ရယ်2ရယ်ဆိုတော့10ဖြစ်ပါတယ်10ဆိုတော့79ရပါဖြစ်ပါတယ်အဲ့တော့79ရလားမရလားစစ်ကြည့်အောင်64 8 4 2 1အဲ့တော့64နဲ့42နဲ့က70ရတယ်79ရပါတယ်ဒါဆိုရင်ဒီဖြေကမှန်ပါတယ်အဲ့တော့ဒီမှာဆိုရင်လေဒီကောင်က32 plus 4ဆိုတော့36 38ပါသူနဲ့လာပေါင်းမဲ့ကောင်က16ဒီကောင်က2ဆိုတော့18ပါ18ဆိုရင်ရမဲ့ကောင်က56ပါအဲ့56ဟုတ်လားမဟုတ်လားကြည့်အောင်sorry ဒီမှာဒီကောင်ကျန်ခဲ့ဒီ1ကျန်ခဲ့ဒီ1က1 to 8အဲ့တော့1 to 8 1 to 8နဲ့18နဲ့ပေါင်းအောင်အဲ့တော့1 to 8နဲ့18နဲ့ပေါင်းလို့ရှိရင်6 4အဲ့တော့38နဲ့146နဲ့ပေါင်းတာဖြစ်ပါတယ်အဲ့တော့ဒီကောင်က14ဒီကောင်က8 184ရမှာဖြစ်ပါတယ်အဖြေကိုကြည့်အောင်အဖြေက1ဆိုတော့128 128ရမယ်32 16 8အဲ့ကောင်တွေကိုပေါင်းပါမယ်32နဲ့8နဲ့ပေါင်းတော့40168ရမယ်168 184မှန်ပါတယ်အဲ့တော့ဒီနည်းနဲ့ check recheck ပြန်လုပ်လို့ရပါတယ် exercise လေးတွေကိုတွက်ကြည့်ပါအဲ့တော့တကယ်လို့
သူက SETI စနစ်နဲ့ base 10နဲ့ပေးထားခဲ့လို့ရှိရင်လည်း base 10တွေကို base 2ပြောင်းလိုက်ပါ base 10တွေကို base 2ပြောင်းပြီးတော့မှသူတို့ကိုအပေါင်းတို့ပြန်လုပ်ပြီးတော့စမ်းကြည့်ပါဒီ exercise လေးတွေကလွယ်လွယ်လေးပါပဲဒါလေးကိုလည်း assignment လိုပဲသဘောထားပြီးတော့အိမ်မှာပြန်တွက်ထားပါအားလုံးကိုကျေးဇူးတင်ပါတယ်